1962ခုဇူလိုင်လတုန်းငွေတိုင်မဂဇင်းမှာဆရာထွန်းထွန်းစေးသိပ်ပန်ရေးသားတဲ့မန္တလေးအမကြီးဆိုတဲ့ဝိတ္ထတူလေးကိုဟပ်ပြပေးမှာဖြစ်ပါတယ်။မန္တလေးအမကြီးအခန်း1ပြုံးတသက်သက်နဲ့အစင်းနေမုံဖတ်လို့မကျင်သွေးပါနဲ့လို့မအသက်မောင်တော်သူ့ရဲ့ကြည်လင်သောတေးတန်ဆုံးနာနဲ့ဝဲခင်းထဲမှာအကိုကာလာသားများဤဟေးလို့တခဲနဲ့အော်တဲ့ဟာအာကာယံသို့ရိုက်သွားလေသည်သူမျက်နှာသည်တလက်လက်တောက်နေသောမျက်လုံးအစုံနှင့်အပြစ်ကင်းမဲ့စွာညစ်တာဖြင့်ကဲထားသောအပြုံးတို့ကိုဝိစင်ထားမှုကြောင့်တခဲနဲ့ရုပ်ရုပ်သေးသေးဖြစ်သွားသောပွင့်ထွက်လာသည့်အတံများကြားတွင်သနာစပွဲအားငယ်နေသလိုဖြစ်နေလေသည်သိမ့်မနောက်ပါနှင့်အကိုတို့ရဲ့အမရှက်တယ်သူရဲ့ချစ်စရာအပြုံးကလေးဖြစ်စင်မော်ကပြန်ကြားတန်ကြားရလျင်ဟိတ်ကောင်းနေတိတ်တိတ်အမရှက်သွားမယ်လို့တယောက်ကထအော်လိုက်ပြီးဟေးလို့ဝိုင်းအော်လိုက်ကြပြန်လေတယ်သို့တော့ခနာချင်းပင်မိကိုရေဖြစ်တက်လိုက်သလိုတိတ်သွားလေတယ်အမစိတ်ဆန္ဒကိုအားလုံးကအဘဲမှာလွန်ဆန်နိုင်ပါမည်နီအမသချင်းဆိုလင်လဲဆုံးသည်နှင့်လက်ခုပ်ဩဘာတန်များသည်တခဲနှံ့ညံသွားလေတယ်။အမကလင်လဲအမကကျိုးသည်လက်ခုပ်ဩဘာတန်နှင့်အဆုံးတက်ရတယ်။အမအပြုံးသည်အပြစ်ကင်းစင်နေလို့ထင်တယ်။အမအတန်သည်ညမငယ်တဦးဤစိုးနှဲ့တန်မျိုးပါတယ်။ကလက်တက်တက်အမှုအရာမျိုးလုတ်ပြပြီးနောက်ရှက်သွားပုံဟန်အမှုအရာမှလည်းအကူများမောင်များရှိရင်မို့မလုံသလိုတရုတ်ပေါ်တယ်။အမကိုအားလုံးပင်အချိန်နှင့်အမျှချစ်လာမိကြတယ်။အမအကကောင်းနေအဆိုးကောင်းနေလို့အားလုံးစိတ်တွင်ထင်လာကြလေတယ်။အော်နေဟင့်နေသောចောင်းသားကာလာသားအတိုက်ပင်လျင်အမအပေါ်တွင်ဖြူစင်သောတရားစိတ်မြစ်တာစိတ်များသာပွားနေကြလိမ့်မယ်ထင်တယ်။အမရှိတွင်ပျော်သောကြောင့်သာအော်နေကြပုံရတယ်လို့ကျွန်တော်တို့ထင်ကြရတယ်။အမမတက်သေးပါဘူးအကိုတို့ရဲ့။အမကိုမြစ်တာနဲ့သာအားပေးကြပါနော်။အမကိုမြစ်တာထားရင်ကောင်းတယ်လို့ပဲပြောပေါ့နော်။ပြန်သွားရင်အမကောင်းတယ်လို့ပဲပြောကြပါနော်။အမကောင်းတယ်အမကိုအားပေးမယ်ဟေ့။အမစကားဆုံးနေပင်အောက်ကပရိသတ်ကလည်းတားမရစည်းမနိုင်ပြန်၍ဟစ်လိုက်ကြပြန်လေတယ်။အမကြီးသည်ထို့ကြောင့်ပင်နိုင်ငံတဝန်းလုံးကြော်ကြားလေတယ်။အမသတင်းသည်ချက်ချင်းပေါက်တယ်။အမရောက်ရာအရက်တွင်လူငယ်လူရွယ်များသည်အမအကြောင်းသာပြောရည်ဆိုရည်ကြရတယ်သူတို့ခေါင်းထဲတွင်အမသည်ဒဏ္ဍာရီဖြစ်၍ကြံရစ်တယ်ဇလန်းဖြစ်တယ်မမိကောင်းသောတကိုးရှင်တဦး၏အထုပ်ပတ္တိဖြစ်၍ကြံရစ်ရလေတယ်မန္တလေးအမကြီးဆိုသောစာတန်းကိုရေးထားတဲ့အငိမ့်စင်၏နဖူးစည်းသည်လေတွင်လွင့်လျက်ရှိတယ်အမလက်ပေါ်မှဇာပဝါသည်လေတွင်တလူလူလွင့်ကျင်သလိုဖြစ်နေတယ်အမပင်လင်တခဲနက်သောပရိသတ်ကြီး၏လက်ခုပ်ဩဘာတံများကြားတွင်လွင့်ပါနေသလိုလိုထင်ရတယ်။မမျော်လင့်နိုင်သောအောင်မြင်ခြင်းကိုရထားသောအနုပညာသည်တယောက်အနေဖြင့်ပြောရမည်ဆိုရင်ယခုလိုဇက်စင်မော်တွင်ပြုံးပြုံးလေးရက်နေစဉ်၌သူစိတ်သည်ကောင်းကင်မှတိမ်တိုင်များထက်မြင့်မြင့်မှလွင့်တင်ထားသလိုဖြစ်ပါလိမ့်မယ်။သူသည်မန္တလေးကမကြာမတင်ကလေးကမှဆင်းလာသောအငိတ်မင်းသမီးမန္တလေးအမကြီးဖြစ်ပါရဲ့။သူကနေသောတက္ကသိုလ်ဤပတ်ဝန်းကျင်တွင်သူ့နာမည်သည်ကပီးဆွဲကြံခဲ့ချီပြီးသူ့အပြုံးသည်တက္ကသိုလ်ဤမော်ကွန်းတွင်အစွန်အထင်းမပါဘဲမှတ်တမ်းတင်ရစ်ပြီးထင်နေ။ပွဲပြီး၍ចောင်းဆောင်ကိုပြန်ရာတွင်အမသည်ကျွန်တော်နှင့်အတူပါလာတယ်။အမအပြုံးကိုအစုံအစမရှိသရုပ်ခွဲနေမိတယ်။ကျွန်တော်ဘေးကတိတ်ဆိတ်စွာလိုက်လာသောကိုဆိုးအောင်ကိုပင်ကျွန်တော်မိနေမိပါတော့တယ်။အခန်းနှင့်ចောင်းသားအုပ်ကြီးကြားတွင်ခက်လေးလေးပင်လျှောက်လာစဉ်ကျွန်တော်တို့ဘေးမှလျှောက်သွားကြသောចောင်းသားများဟာအချင်းချင်းအမကြီးဤအလှအကြောင်းအမကြီးဤအပြစ်ကင်းသောအပြုံးအကြောင်းအမကြီးဤအဓိပ္ပာယ်ပါပြီးမြမဆန်သောတခြင်းများအကြောင်းကိုအကောင်းဘက်ကကြီးဝေဖန်သွားတံကိုကြားရတယ်အမကြီးထံ၌အကြီးတန်တစ်ခွက်အသေးအသိန်တစ်ခွက်ကိုမျှမမြင်ကြကုန်ကျွန်တော်လဲသူတို့နှင့်ပူးပေါင်းမိတယ်သူတို့ပြောသမျှကို
ချင်းချက်မရှိထောက်ခံလာမိတယ်။အမကြီးဤတိတ်သီးသောအပြုံးနောက်တွင်တံပိုးထိုက်သောအိမ်နရီရှိတဲ့အကြောင်းအမကြီးသည်ကလေးရွယ်ပင်ရှိသေးသဖြင့်ရီးစားတနာပင်ရှိရှာအောင်မည်မထင်ကြောင်းကြားရတတ်သောကကြီးသည်မကလေးများဤဇလန်းများလိုသူမဤဇလန်းကိုမဖြစ်စေခြင်းသောစေရနာဟာကျွန်တော်တို့ရင်၌အလိုလိုဖြစ်လာတယ်။ဆိုင်းနေကနှဲเสียဟာသူ့အဖေပဲ။ဒိတ်ဆိတ်စွာလိုက်ပါလာသောကိုဆိုးအောင်ဟာထိုအခါကျမှသူ့ထင်မြင်ချက်ကိုထုတ်ပြောလိုက်တယ်။ကျွန်တော်တို့အားလုံးဟာသူ့ကိုစိတ်ဝင်စားလာကြလေတယ်။အမမရီးစားတော်မှမရှိသေးတာတော့အမှန်ပဲထင်တယ်။ဒါပေမဲ့သိနိုင်တာတော့မဟုတ်ဘူးလေ။ကျွန်တော်တော့မရှိသေးဘူးထင်တာပဲ။ခက်အေးအေးပင်သူကဆက်ပြောနေတယ်။ကျွန်တော်တို့ကလည်းသူကအရေးပိုင်ပိုင်ပြောနေသည်ကိုအမှတ်တမဲ့ဖြစ်သွားတယ်။အမကောင်းတဲ့ရင်ကိုပြောလာသမျှကျွန်တော်တို့ယုံကြည်ရန်အစဉ်သင့်ဖြစ်နေကြပါတယ်အမဟာအင်မတန်ပါရမီထူးပါတယ်သူပန္ဒရာကစင်းစင်းချင်းလှဆန်းရင်အငိတ်မှာရှေးထွက်မင်းသမီးအဖြစ်နဲ့ကရတယ်အဲ့ဒီတုန်းကဒီထက်တောင်ငယ်ပါသေးတယ်ထင်တယ်ပန္ဒရာချောင်းသူအမကြီးရဲ့လို့အမိတက်ထားတယ်ဗျဒါပေမဲ့နောက်ထပ်ခေါင်းဆောင်မင်းသမီးထက်သူ့ကိုပရိသတ်ကပို့ကြိုက်ကြအားပေးကြတယ်ကျွန်တော်မန္တလေးတက္ကသိုလ်မှာရှိတုန်းကတနေ့တော့ဘာကြောင့်လဲမသိဘူးရာဇက်ခမ်းမာထဲမှာသူတို့အငိတ်အဖွဲကရတယ်အဲ့ဒီမှာအမလဲကပြီးရောခေါင်းဆောင်မင်းသမီးလှဆန်းရင်မကလိုက်ရပဲပရိသတ်ကထပြန်လို့ပွဲသိမ့်လိုက်ရတယ်အဲ့ဒီတုန်းကရှက်ရှက်ကလည်းရှိထင်ပါရဲ့ကတောင်းကနေနဲ့ကလိုက်တာဇက်စင်ပေါ်မှာလှဆန်းရင်တယောက်ထမိန်တုတ်ပြီးတော့တောင်လဲရှာတယ်အဲ့ဒီနေ့ကစားပြီးလာဆန်းရင်နဲ့ क्वे ပြီးအမကြီးအညစ်ရဲလို့ဖြစ်လာတယ်။ကျွန်တော်တို့အားလုံးဟာကိုဆိုးအောင်ကိုဝိုင်းပြီးနားထောင်နေမိကြလေတယ်။ပုံပြောကောင်းသောဆရာမဤဘေးမှကျောင်းသားကလေးများလို့ဖြစ်နေကြတယ်။ကိုဆိုးအောင်ဟာသူ့စကားကိုရက်လိုက်ရင်ကျွန်တော်တို့အဖြစ်ကိုကြည့်၍ပြုံးနေတယ်။ပြီးမှခမားတို့အမကိုအတော်ဆွဲနေကြပုံရတယ်လို့ဖြတ်မေးလိုက်လေတယ်။ဟာဘာပြောကောင်းလိုက်မလဲဗျာ။ကြိုက်သမားအာကြီးအာကြီးကြိုက်ပဲဖြိုးဆွဲသမားလဲအာကြီးဆွဲပဲပြလို့ကျွန်တော်တို့တဲမှကိုစော်မြင့်ကအာရပါရဖြေးလေတယ်ကိုစိုးအောင်ကတော့အတွင်းလူထင်နေဗျအမကြီးပကတနီအမကြီးဒီပနီလေးများကိုကြားရအောင်ကျွန်တော်တို့နဲ့အတူလက်ဖေးဆိုင်ကိုခြိတက်ရအောင်လားဗျာလို့တယောက်ကဖိတ်ခေါ်လေတယ်ကျွန်တော်တို့အားလုံးတညီတညွတ်သေးလဲတန်းထိတ်သူခြိတက်ကြလေတယ်ညသည်နုပြိုစဲစဲဖြစ်ပါသည်အခန်းသုံးလက်ဖေးဆိုင်ရောက်တဲ့အထိလမ်းတစ်လျှောက်လုံးအမအเจ้าကိုကိုဆိုးအောင်သည်လေးအေးအေးနှင့်ကျွန်တော်တို့ကိုပြောပြတယ်လက်ဖေးဆိုင်ရောက်တော့လဲအမအเจ้าမဆုံးနိုင်အောင်စာဖွင့်နေပြန်တယ်သူပြောသမျှအားလုံးကိုကျွန်တော်တို့ကလည်းအဖြစ်ကလေးများထင်မြင်ချက်ကလေးများဖြစ်ရင်နားထောင်၍မငြင်းနိုင်ကြအမအเจ้าကောင်းသမျှတွေကိုကျွန်တော်တို့ယုံကြည်ခြင်းကြတယ်အမသည်မန္တလေးမြို့ပေါ်တွင်ရှိသောကာလာသားအားလုံး၏အသေးကြော်ဖြစ်တယ်။အမကရာနောက်သို့တကောက်ကောက်လိုက်ပြီးအမအပြုံးကိုငေးမောနေသူများအမြောင်အများရှိခဲ့တယ်လို့ဆိုတယ်။တက္ကသိုလ်ကျောင်းသားကြီးများဟာတက္ကသိုလ်ကျောင်းနှစ်လယ်စာဆောင်ထဲတွင်အမအကြောင်းဆောင်းမဝိတ္ထုကဗျာများရေးကြတယ်လို့ဆိုတယ်။မန္တလေးတက္ကသိုလ်ကျောင်းသားတမကဤကြော်ညာကဲ့ရန်နေရာတွင်အမကြီးအငိတ်ကမဲ့နေရာနှင့်နေအများကိုစရင်တင်ပြီးကျောင်းသားအများအတွက်ကြောညာကတ်ကြတယ်ဆိုတယ်ပွဲကပြီး၍အမအိမ်ကိုစိုက်ကားနဲ့ပြန်ရင်စပိန်နဲ့လိုက်ပို့ကြရသည်ကိုလည်းဂုံယူကြလေတယ်အမဟာအိမ်နိုင်ရာရောက်လာ၍လေပတ်သူများကိုလည်းယဉ်ကျေးဖော်၍စွာဆက်ဆံတယ်လို့ဆိုတယ်ဒါကြောင့်အမအိမ်ဖြစ်သောတဲကုတ်ကလေးတို့အရောက်သွားပြီးဤကြောဖျားခင်းထားသောကုတ်ပစ်ပေါ်တွင်ရေနွေးချမ်းတောက်ရင်းအနုပညာအကြောင်းအမနှင့်မတောက်တခေါက်ဆွေးနွေးခဲ့ရသောကျောင်းတော်သားကြီးများသည်အမေရိကန်သမ္မတနှင့်လက်ဆွဲနှုတ်ဆက်ခဲ့ရသလိုရုရှားကွန်မြူနစ်ပါတီ၏ဥက္ကဋ္ဌကြီးနှင့်တိုင်းရေးပြည်မှုများနှီးနှောခဲ့ရသလိုဂုံတက်ကြသောဟူ၏ပွဲကုံကျောင်းမှတယောက်သောပတ်စံရှိတတိသားဟာအမနောက်ကိုလိုက်သူများတွင်အထင်ရှားဆုံးဖြစ်ရှာလေသည်အမပွဲကရာနောက်သို့လိုက်ချင်းဖြင့်မက်ထရစ်စာမေးပွဲကိုလည်းပြစ်လိုက်ပြီးပွဲလေကောင်မှနေ၍အမကိုညစဉ်လိုလိုစုငွေများစွာချခြင်းဖြင့်
Miba yi anyo anyengu kanya yon miya maka. Amma atwa, ayma ne to chingu bin kanya shari lu su li de. Tiyao to si chao na di, se rangu, patama asema aungge vi. Dagadu rin, sami bwe manda miya gu, aungla dalun rin ne, chopya la ghe dole. Se tay ban du diya ne, atatan ayaw nai. Amma di da, ayye a chizo. Siyaanwa piya jen ta, amma apyo nga, pomo dambu thai di hu. ยูซามีโตจังเสตยิปันตงกาจังสันนิเอาด้วยเสตยิปันมาชาตาปันทุกขันลายาดีอภิโกเลติยาเรอามาอัตว์ตะกตุเจ้านาสายเสียเดียวเนี่ยมันเลี้ยอีโจจ้าโตกีตาธรรมะเดียวดีเลยจงดาวมาอากาลัญญาอาคามังไม่เทเรชัยจ้าปูจ้าชิจ้ายาดีอาจารย์โอเลจันโอรุจินตมามาเนี่ยน้าถังลายาเรอามากูยาลูโตจัง อาทุกต่อเที่ยวตะทีมีอาจารย์อามาอัตว์อาณาโยงวยโยชาวลงพิวโกโยต้องเสวผู้เจริญเวทีแต่มารออยาชีตะอูอาจารย์โอเลจันโอรุน้าทองยิ่งโตตาพิจารยาเลยถ้ากูขู่มันลีตะกตัวกะยามาซาทานามาจุดาลงนี่เดมงยาดากูโซกังเอาตีมาปอเอรีดงอะทุ่มเมนบูกะกูบาตาวนี่กะอาเคมจีพิณีไลตามะซาดีพิ ตู้สกากูตัดติดทุไลตีมาเลยอาใครอันลงพี่เลยเดอามาดีสายเสียอีตมีพี่วีอันยิ่งเสียมอเรจีดูพี่เดตู้เย่พากันดีนั่นเมื่อเจ้าอันยิ่งเมื่อมีจีมีอาทันเวอามูรอทั้งเก็บบุตรพี่วีเมื่อมีมีอาอีอาเคเคปิดตานามยาตามะกะปีอันนี้มีอากูเลยตีดูพี่เดตู้ดีปริตเทมาตะวงวงพี่นี่ต่อกาลาตามยาเถอเอิงโอ และสองปนามยาเหนี่ยชาวลาโตดูจีลูกเขามีอากูพ่อเย่เจ้าอย่างเจ้ามาจากคณะพิโอลีสีเดือดสูเร่ท่าเจ้าอามาดีทูจาร์เองอุลาปีเรมยึดดาและสองมานามยาโกยินลีสีปีสักขโมยสู้ชาตามยาโกยงยงลีละขันย์อากูยึดว่าเจ้ามาสีเจ้าเดียวเชนสีเจ้าอามาสู้เจ้ามาเรเชนลูจีเลนโนอัตันพีสู้เจ้ากังดูพีลีเร่ตุรุตาอภาหา เสียงเอ๋ดอเล่งวยเจี๋ยปิวซาเจงอมาขันจ่ายไปอนุปยัญญาเนี่ยเจเน่เปียวชวนนี่จ่าเร่ทุกเจ้าเมย์อามาอีเปียงดีอเปียกเกเน่จีเลนเนลูกูสู้เอางะนี่กงชกปาร์เร่ทุนี่กะจันโอรุเจ้าสาวอุปยัญญาปีอาการเนี่ยยาวตีอธิอามาอาเจ้าเช่าใจยาเปียวจ่าดอเล่ทุกเจ้ามีอาตาทัดเล่เล่พี่นี่ลีเร่กูสู้เอาเนี่ยจันโอฮะจะขันเนี่ยนี่ตูมีอาพี่วีอาการเนี่ยยาวเนี่ยนั่นน่ะต้องนายจีจีเป็นทุนี่วีพี่โตจ่า อาการเนี่ยยาวเลยนั่นน่ะต้องนายจีจีเป็นทุนี่วีพี่โตจ่ามีไปปีเอียวเองจ่าเลยเอียวบอกเลยเล่นนี่ต่อเลยจันโอเอ็มเปียวดีชีอามาเอียวงูตัดที่ยานี่เลยอามาเอียวงูเป็นสมิบเปียนี่เลยทัวร์ค่ะจันโอจะส่งตะคุกตัดที่ยาลาเลยแต่พักกันเดี๋ยวมอเรนเลยกูสู้เอาดีเนี่ยลงเจ้าหนี้เมลูจันโอยงจีเลยอยู่กูสู้เอาลูกจันโอก็เอียวเรียมาเป็นแล้วขอไล่เดียตัวก็เลยมาใส่มาตัวเป็นเปียนทูเลย แล้วขอไล่เดียตัวก็เลยมาใส่มาตัวเป็นเปียนทูเลยจันโอยงจีตัวเป็นตัวเลยเนี่ยลงเจ้าหนี้ที่มาเทียนชาเลยตัวเอี่ยวบุเขยเมลูแต่ที่ชาจันโอยงเนี่ยจันโอกูอามาเอะเปียงอ่ะเช่าแลนดีเถอะตัวกูปูมูเช่าแลนดีเมลูจันโอเทนเนี่ยขมยาเปียวกันอะไรเรามาขมยาอาเจ้ามาป้าว่าลาบีอ่ะขมยาป้าเจ้าอามาอาเจ้ากูทะเลาะตีเดียสุระจันโอตีเจมาบีเปียวลู จันโอก้าแล้วมีไรเลยเสวยบอกมามีดีเท่าคนเนี่ยมีขลุ่ยเพื่อนนั่นเนี่ยดูเลี้ยงลาบีจันโอจะเอาตีเจนเนาะขมยาดีเนี่ยไอเปียกขยันเลยไหมขมยากูมาเปียวเลยจันโอรอมูเล่มาเบียบยาลูกูสู้เอางาเอเอเป็นเปียนเปียวไรปาร์เลยอาคันเลยกูสู้เอาดีอาตาผิวผิวขับไปเหม่งพี่วีไอเวอาพี่ลุงเอลูเปียวไหนเราต่อ อัตตาไปหน่วยสีต่อเลยสกับเปียวเอเจนสกับลงช่วยวิเปียวเรื่องเช่นจังอัตตาจีตลุเทียนอะไรตีดีตั้งแต่นี้จะต่อจังเจ้าหน้าอเมียจารินอัติอเมียผิวขยันต่อเจ้าหน้าเดียวพิมลาชีกูลงนอเจ้าหน้าอเมียดีเลยตูดูอีทูจ้าต่ออจินจังเจ้าหน้าอเมียจารินอัติอเมียผิวขยันเสมียพิเตกูสู้อังลูเจ้าหน้าอเมียกูกะขยุ่มมาผิวลายมีเบไม่มีโยโย่เนลี่ชีจารินตูดี
ူကတင်ဘေး၌ချထားသောပလက်ကလက်ထိုင်ပေါ်တွင်ထိုင်လိုက်တယ်။စပွဲပေါ်မှချူးစေးဘောလိပ်များကိုလက်ဖြင့်လှမ်း၍ယူလိုက်ပြီးတစ်သားမီးချစ်ကိုရှဲကနေမြည်အောင်ချစ်ခါမီးညှိလိုက်သေးတယ်။မီးချစ်ဆံကိုလေထဲတွင်ခါ၍ငိမ့်တက်လိုက်ပြီးမှသူ့ရှိတမန်တလင်းပေါ်သို့ပေါက်ချလိုက်လေတယ်။ကျွန်တော်လဲသူ့ဇလန်းကိုနားထောင်ဖို့အစဉ်သင့်ဖြစ်ကြောင်းပြသည့်အနေဖြင့်ခြံောင်ထဲမှခေါင်းကိုအပြင်ထုတ်လိုက်ပြီးသူ့အပြောကိုစောင့်နေမိလေတယ်။ကျွန်တော်မန္တလေးတုန်းကကျောင်းဆောင်မှာမနေဖြစ်ခဲ့ဘူး။အမားတို့အိမ်သားမှာပဲနေခဲ့တယ်။ကျောင်းသွားကျောင်းပြန်သူ့ကိုတွေ့တွေ့နေရကသူ့စီအရောက်အပေါက်များတဲ့ကျောင်းသားများနဲ့အတူကျွန်တော်လဲရောက်ပြီးရင်းနှီးလာတယ်။ရင်းနှီးတဲ့အခါကျတော့သူများထက်ကျွန်တော်ကပိုတာပေါ့။အိမ်နီးနာချင်းဆိုတော့အတွင်းသည့်အချင်းသည့်တွေဖြစ်လာတာပေါ့ကျွန်တော်လဲစပွဲပေါ်မှာစိတ်လိတ်နဲ့မီးချစ်ကိုလှမ်းယူလိုက်ပြီးစိတ်လိတ်ကိုမီးညှိတယ်ကိုဆိုးအောင်ဤစပွဲပေါ်မှာစာကြည့်မီးဤအလင်းရောင်ဟာသူ့မျက်နာပေါ်၌အတော်လင်းလင်းကျနေတော်လဲအခန်းဤကြံသောအပိုင်းကိုကမင်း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 သာလင်းစီလေတယ်ကိုဆိုးအောင်ဟာကျွန်တော်ကိုပြောပြနေသည်သာဆိုတော်လဲအတိတ်ကိုပြန်၍စင်းစားနေရသောကြောင့်လားမသိသူ့မျက်လုံးများသည်အဝေးသို့လှမ်းကြည့်နေသလိုဖြစ်နေတယ်။စကားတခွန်းနဲ့တခွန်းလဲပြက်တိပြက်တောင်းနိုင်လာတယ်။ဆုပ်ဆုပ်ဆိုင်ဆိုင်ဖြစ်နေသောကြောင့်နားထောင်သူမောရတယ်။သူ့ရာတွင်သူ့အပြောကိုနားထောင်ရသည်၌အင်းလိုက်เสียမလို့ချီသူ့စကားကိုသူ့ဘာသာစင်းစားပြီးဖြည့်တယ်။သူ့စကားရဲ့ပါသမျှကိုသူ့ဘာသာပြောရင်ဝေဖန်သေးတယ်။အချောင်းအရာကသာစိတ်ဝင်စားစရာမကောင်းရင်သူ့စကားကိုဤလိုညံ့နက်နက်တွင်နားထောင်နိုင်စရာအကြောင်းမရှိပေသူ့စကားထဲတွင်သူသည်ညနေဆောင်တိုင်းအမားတို့အိမ်ကိုရောက်လေရှိပြီးတခါတရံအမားတို့နှစ်ပင်ထမင်းစားလေရှိတယ်လို့ဆိုတယ်အမဖခင်ဖြစ်တဲ့ဥပမောင်နဲ့သူဟာရင်းနှီးတယ်အမနဲ့ဆိုရင်ပြောပွဲရာမရှိပြီးအမကသူ့ကိုကိုဆိုးကိုဆိုးလို့ခေါ်ပြီးသူကအမညမလေးစသည်ဖြစ်ခေါ်ကြောင်းအမအနုပညာနှင့်လှပသောအပြုံးကွန်ရက်ကြားတွင်မိလာကုန်သောကျောင်းသားများလူငယ်လူရွယ်များအကြောင်းကိုသူအားအမသည်အမြဲတမ်းတိုင်ပင်လေးရှိတယ်လို့ဆိုတယ်။သူကလည်းအမမိတို့နေထိုင်ဆက်ဆံသင့်သည်ဟုအမြဲတမ်းအကြံပေးလေးရှိတယ်လို့ဆိုလေတယ်။အမနှင့်ပတ်သက်၍ကျောင်းတွင်၎င်းအပြင်လောက၌၎င်းဝါကြွားတတ်သူမဟုတ်ခဲ့၍သာအမဤအပားမှာရှင်ဝဲနေတတ်သောကာလာသားများကသူ့ကိုရန်ထောင်ရမှန်းမသိခဲ့ကြခြင်းဖြစ်တယ်လို့ဆိုလေတယ်။တနည်းလောက်ကြာတော့ကျွန်တော်လဲအမကိုချစ်လာမှန်းသိလာတယ်။အမအတွက်ပူပန်ခြင်းစိတ်ရောက်လာတယ်။ကျွန်တော်ကတော့အမဟာဒီပင်လူတွေလိုမယုံသင်္ကာရှိမယ်မဟုတ်ဘူးလို့ထင်လာတယ်။ရှင်းရှင်းဆိုရင်ကျွန်တော်ဖွင့်ပြောလိုက်ရင်စွန်တော့မှာပဲလို့ထင်လာမိတယ်။ဤစကားကိုပြောရ၌ကိုဆိုးအောင်သည်အထူးအလေးပေးပြောတယ်သူနှင့်အမရဲ့ဆက်ဆံရေးဟာမောင်နှမလိုရင်းနှီးသောမိတ်ဆွေချင်းဆက်ဆံရေးဖြစ်တော်လဲထိုကဲ့သို့သောစိတ်မျိုးပေါ်ပေါက်သည်မှာတဘာဝကြသောပြောင်းလဲမှုသာဖြစ်ကြောင်းငကူရဲကပိုးလိုစိတ်ပန်းလိုစိတ်ကိုမျိုးထားပြီးကြာတော့မှပွင့်လာခြင်းမဟုတ်ကြောင်းများကိုလည်းဖြည့်၍ပြောသည်တယ်အများတကား၏အမကိုပိုးကြပန်းကြ၍မစွန်ကြသောအခါ၌ကိုကဝမ်းသာတယ်လို့လို့ထင်မိရာကကိုကိုတိုင်စမ်းကျင်စိတ်ပေါ်လာတာလဲဖြစ်နိုင်ကြောင်းမှတ်ချက်ချလိုက်သေးတယ်။အမဟာလူဖြစ်တယ်၊မိန်းကလေးလည်းဖြစ်တယ်။ဒီတော့တနေ့မှာအိမ်အောင်ပြုတ်တယ်၊ချစ်တယ်ခင်နေဆိုတဲ့ကိစ္စနဲ့တွေ့မှာပဲ။ဒီအခါမှာအမဟာဇက်စင်ပေါ်မှာပြောတဲ့စကားမျိုးပြောလို့ဖြစ်မှာမဟုတ်တော့ဘူး။ဇက်စင်ပေါ်မှာတွေးတဲ့အတွေးမျိုးတွေးပြီးဇက်စင်ပေါ်မှာလှုပ်တဲ့အလုပ်နဲ့တင်ပြီးမှမဟုတ်ဘူးဆိုတာကိုကျွန်တော်သတိထားမိတယ်။အကယ်၍အမအိမ်အောင်ပြုမယ်ဆိုရင်အမချစ်တဲ့လူဟာအမဇက်စင်ပေါ်မှာပြောလို့ရှိသလိုပွဲခင်းထဲမှာအမြဲတမ်းရှိနေဖို့မလိုပါဘူး။စာမေးပွဲအောင်တဲ့လိမ္မာနဲ့ကြောင်းသားလဲဖြစ်เสียမလိုဘူး။အငိမ့်သမအဝတ်အစားနဲ့မိတ်ကပ်များများခြေတထားတဲ့အမကိုသာချစ်တဲ့လူမဟုတ်ဘဲနဲ့ရိုးရိုးအဝတ်အစားဝတ်ပြီးတဲကုတ်ထဲမှာနေတဲ့အမကိုချစ်တယ်လူဖြစ်ရမယ်အမနဲ့အမရဲ့အမှုပညာကိုခွဲခြားပြီးသိတယ်လူဖြစ်ရမယ်လို့ကျွန်တော်တွေးမိတယ်အဲ့ဒီလူဟာလဲကျွန်တော်သာဖြစ်တယ်လို့ကျွန်တော်ဖာသာကျွန်တော်ထင်ပါတယ်ကိုဆိုးအောင်သည်
အမအပါတွင်သူ၏အယူအဆကိုထင်လင်းလာအောင်မြည်ကဲ့သို့ကြိုးစားရပုံသူသည်ညီမြတတ္တိနေ၍ညီမြအဘုံနဘုံများကိုလည်းပြောသေးတယ်ဤအကြောင်းကိုပြောဖို့ကြံရွယ်တိုင်းအမကရှောင်းမုံရှားပုံနောက်ဆုံးမပြောရန်တွယ်ဝိုက်ပြီးတားပုံသူကစွတ်တရုတ်ပြောပုံများကိုတည်တည်ချာချာအသေးစိတ်ပြောပြတယ်တခါတည်းရန်သူ့အတန်သည်အခုတည်းကပင်ဖြစ်ပြက်သွားသောကိစ္စကိုပြန်ပြောရသလိုအားတက်သရောရှိတယ်အမှုအရာဖြစ်အားပါတရားပြောတယ်ပြုံးလိုက်မဲ့လိုက်ညနာအမှုအရာဖြစ်လဲကူတယ်ဆုံးသောအခါတွင်မောသွားသလိုစိတ်လေးကိုမီးညှိပြီးရှူနေပြန်တယ်ကိုဆူအမကိုဒီကိစ္စနဲ့ပတ်သက်ပြီးတော့မပြောပါနဲ့လားကိုဆူရေအမရှစ်ခိုးတောင်းမှန်မမယ်ဒီပြင်လူပြောတာအမအပြစ်မတင်ပါဘူးဘာမှလည်းမဖြစ်ဘူးကိုဆိုးပြောတာကိုအမနားထောင်ရတာပင်မလွန်းလို့ပါအမကမပြောပါနဲ့လို့သာပြောပြရစီကိုဆိုးရဲ့လို့ကျွန်တော်ကသူပြောတာတော့ကျွန်တော်ကမိန်းကလေးမို့ရုတ်တရက်ပြောရဆိုရကြက်နေတာပဲလို့ထင်မိတယ်ဒါပေမဲ့နောက်ဆုံးပိတ်ပြောလို့ကိုမရမှန်းကျွန်တော်တိလာရတော့တယ်ကျွန်တော်အတွက်သူလဲစိတ်ဆင်းရဲကျွန်တော်လဲအတော့ကိုစိတ်ဆင်းရဲရပါတယ်လေဒါနဲ့ကျွန်တော်လဲလက်လျှော့အရှုံးပေးပြီးရန်ကုန်ကိုထွက်ခဲ့ဖို့ဆုံးဖြတ်လိုက်တယ်။ဆုံးဖြတ်ချက်ချပြီးအစီအစဉ်အားလုံးလုပ်ပြီးတော့ကျွန်တော်နဲ့မန္တလေးဝေးတော်မှာလဲတည်ရောဝမ်းနေလိုက်တာကျွန်တော်မျက်ရည်တောင်ကျပါတယ်။မန္တလေးတက္ကသိုလ်ဝင်းထဲမှာရှောက်သွားရင်အားလုံးကိုအတန်မထွက်ပဲနှုတ်ဆက်မိတယ်။ကျေဝန်းလှတဲ့လေကားထစ်ကြီးတွေကိုလက်နဲ့ပုတ်ပြီးနှုတ်ဆက်မိတယ်။ကျောင်းရှိကကြီးခေါင်းလောင်းလေးကိုဒုတ်နဲ့ရိုက်ပြီးကျွန်တော်နဲ့မန္တလေးကွဲကြပြီဖြစ်တဲ့အကြောင်းခုနှစ်တန်တက်ပြီးအော်ခိုင်းလိုက်သေးတယ်။နောက်ပြီးအမအတွက်အောင်မြင်ရအောင်မြင်ချောင်းကိုကုသိုလ်ပြုတဲ့အနေနဲ့ကျွန်တော်အသေးကိုဤမန္တလေးမြေပေါ်မှာခေါင်းလောင်းထိုးပြီးလှူခဲ့ပါတယ်။စသည်ပေါ့ဗျာ။ယူသလိုပဲတွေ့ရတွေစိတ်ကူးပြီးတွေ့ရတွေလုံနေသေးတယ်။ဘယ်သူမှတော့မသိပါဘူးလေ။အဲ့ဒီနေ့ညနေမှာအမနဲ့နောက်ဆုံးတွေ့တာပဲပေါ့။ကျွန်တော်လဲနောက်တနေ့မနက်အစောကြီးမိရထနဲ့ရန်ကုန်ကိုဆင်းနေတာပါပဲဇလန်းဆုံးပြီလို့ထင်သောကြောင့်ကျွန်တော်လဲဂရင်မော်ကဆင်းလိုက်တယ်လက်ထဲမှာမိတည်နေသောစိတ်လေးကိုမိထက်ညှိရတယ်အဲ့ဒီညနေမှာပဲနောက်ဆုံးပိတ်အနေနဲ့အမနဲ့တွေ့ပြီးအားရအောင်ပြောခဲ့သေးတယ်အမတ်တရလက်ဆောင်အဖြစ်ဈေးကြိုတွေကပဝါတစဝယ်ပြီးပေးခဲ့သေးတယ်ရွှေစင်းလေးတွေနဲ့လှလှလေးပါပဲညကလည်းညလာကလေးကလည်းตาตาသူတို့အိမ်ရှိကကုတ်ပစ်ပေါ်မှာထိုင်ပြီးစကားပြောကြတယ်ကျွန်တော်ဘာကြောင့်ရန်ကုန်ကိုရွှေ့ရတဲ့အကြောင်းကျွန်တော်ပြောသမျှငိုင်ပြီးတော့နားထောင်နေတယ်နောက်ပြီးအမအကိုအပြစ်တင်ချင်တာလားကိုဆိုးတဲ့သူကမေးသေးတယ်ဟင်းအင်းအမအကိုအပြစ်မတင်ပါဘူးကိုဆိုးပါသာကိုဆိုးပဲအပြစ်တင်ပါတယ်လို့ကျွန်တော်ကပြောတယ်အဲ့တော့ तू ကဘာမှပြန်မပြောဘူးဗျကျွန်တော်လဲဟန်ဆောင်လို့မရအောင်ပွင့်ထွက်လာတယ်။မပြောဘူးရည်ရွယ်ပေမဲ့ပြောပြစ်လာတော့တယ်။ကျွန်တော်စကားတွေအားလုံးတတိယသေးတယ်။သူ့မျက်နှာကိုတေးသေးချာချာစိုက်ကြည့်ပြီးတော့မှဒီမှာအမဟာကို့ကိုချစ်ပါတယ်။ကိုကလည်းအမကိုချစ်တဲ့နေရာမှာဟန်ဆောင်တာမပါပါဘူး။တကယ်ချစ်တာ။ဒါပေမဲ့အမညင်းနေတယ်။ခုလိုကိုကစွန့်စားဖြေရှင်းတာကိုအမကမဖြေရှင်းစေချင်ဘူး။အမတွန့်နေတယ်အမကိုလာလာပြီးကတ်ကြတဲ့လူတွေကိုအမဟာရင်ချောက်တလို့ချောက်ပြီးရှောင်နေရှားနေရတာလဲကိုသိပါတယ်ဒီလူတွေဟာအမကိုဇက်စင်မော်ကမန္တလေးအမကြီးအဖြစ်နဲ့ကြိုက်ကြတာချစ်ကြတာအမအနုပညာမှာမိန်မောတာညီကြီးဘော်ကအမကိုချစ်တာမဟုတ်ဘူးဆိုတာအမသိနေတာကြောင့်အမညင်းနေတာမဟုတ်ဘူးလားကို့မှာလဲအမစိတ်ကိုရှင်းအောင်မတက်နိုင်တဲ့အခြေအနေတွေရှိနေတယ်ကိုကကောလိပ်ကျောင်းသားအမကအငိမ့်သမမတူတဲ့လောကနှစ်ခုကလူနှစ်ယောက်ဖြစ်နေတယ်။ဒါကြောင့်ကိုဟာအမကိုချစ်တဲ့နေရာမှာဒီပြင်လူတွေလိုဇက်စင်ဘော်ကအမနဲ့ညီကြီးဘော်ကအမကိုကွဲကွဲပြားပြားမမြင်မဲချစ်နေတာလို့အမထင်ကောင်းထင်နေပါလိမ့်မယ်။ဒါကြောင့်အမဟာကို့ကိုအများနည်းတူမငင်းကျင်မဲငင်းနေတာပါ။တည်တည်ချာချာတတိထားပြီးမှတ်ထားပါအမ။ကိုဟာမြေကြီးပေါ်မှာသူ့လိုကိုလိုနေတဲ့အမကိုချစ်တာမိကပ်တွေပဒီးတွေနှံတောင်းတွေနဲ့
ရူရီယာကကနေတဲ့အမအိုချစ်တာမဟုတ်ဘူးဆိုတာမှတ်ထားပါလို့ကျွန်တော်ပြောချလိုက်တယ်။အဲ့ဒီတော့ကြောင်ပြီးကြည်ရင်ကစကားလဲဆုံးရောနေပါဦးနေပါဦးဒီလိုမဟုတ်ပါဘူးဒီလိုမပြောပါနဲ့လို့ဘိုးတို့ဝါရာပြောရင်ကအမမသိဘူးအမမသိပါဘူးလို့ပြောပြီးမျက်နှာကိုလက်ဝါးနဲ့အုပ်ပြီးငိုတာပါပဲကျွန်တော်လဲချော့မလို့စဉ်းစားသေးတယ်ဒါပေမဲ့မချော့တော့ပဲပဝါထဲထည့်ထားတဲ့စက်ကူအိတ်ကိုသူ့လက်ထဲထည့်ပြီးထွက်လာခဲ့တယ်စိတ်ထဲမှာလဲမတင်မကြကြီးဖြစ်သွားတာပါပဲဗျာအပြင်ဘက်တွင်ရောင်နီလာ၍နေပြီကျွန်တော်လဲသူ့ဇက်လန်းဆုံးပြီးဖြစ်၍အခန်းတကားဖွင့်ပြီးဇင်းကြံသို့ထွက်လိုက်တယ်ကောင်းငင်သည်တဖြည်းဖြည်းနီယာမှပန်းသွေးကိုပြောင်းကူး၍နေလေပြီကိုစိုးအောင်ကသူ့ပလက်ကလထိုင်လေးပေါ်တွင်ငေးတီငေးငိုင်နှင့်ကြံခဲ့လေတယ်ဘာကြောင့်ရင်မသိကျွန်တော်သည်သူ့ဇက်လန်းနှင့်ပတ်သက်၍မေးချင်စိတ်ကလေးရှိလာသောကြောင့်အခန်းထဲကိုပြန်ဝင်လိုက်သောအခါကိုစိုးအောင်သည်မလုံမရှက်ထိုင်နေမြဲဖြစ်ပြီးအတွေးခေါင်နေသည့်ပုံပေါက်နေလေတယ်။ကောင်မလေးကငိုတောင်ငိုသွားတယ်ဆိုတော့ခမရကိုကြိုက်နေတာတကယ်ဖြစ်မှာပဲထင်တယ်။အဲ့ဒါတော့ခမရဘာဖြစ်လို့ဒီအတိုင်းလှည့်ထွက်လာရတာလဲဗျလို့ကျွန်တော်ကမကြည်မနှက်မေးမိတယ်။နှစ်နာရီကြောကြောကြာအောင်စိတ်ပါဝင်စားစွာပြောလာတော့ကိုစိုးအောင်ဟာကျွန်တော်ဤကဲ့သို့မေးလိုက်တော့မှကြောက်ရွံ့ဖြစ်သွားပြီလားထင်ရအောင်ကျွန်တော်ကိုပြန်ကြည့်ရင်စကားမပြောပဲငိုင်နေလေတယ်ကျွန်တော်အဲ့ဒါကိုပဲစဉ်းစားနေခဲ့တာကြာပြီရန်ကုန်ကိုထွက်လာကလေးကခဏထိပါပဲအဲ့ဒီနေ့ကအာရပါရစကလုံးနိုင်ကိုစိတ်ပါလက်ပါတိတိကျကျအလေးပေးပြီးပြောလိုက်တော့မြေကြီးပေါ်မှာသူ့လိုကိုလိုနေတဲ့အမအကိုချစ်တာမိတ်ကတ်တွေပဒီနှောင်းတွေနဲ့ယူရီယာကကနေတဲ့အမအကိုချစ်တာမဟုတ်ဘူးလို့ပြောလိုက်တဲ့နေရာမှာပဲဟုတ်မှဟုတ်ရဲ့လားလို့ကို့ဘာသာကိုတန်တရာဝင်သွားမိတယ်လို့ဖြစ်သွားတယ်။သူငိုတော့လေကျွန်တော်ချော့မလို့ပါပဲ။ဒါပေမဲ့ခုရင်ကဖြက်ခနဲဝင်လာတဲ့တန်တရာကိုဖြောက်ဖို့ကအိုအရေးကြီးတယ်ထင်ပြီးကြောင်တောင်တောင်နဲ့ထွက်လာမိတာပဲ။မိရထားပေါ်မှာလဲတောက်လျှောက်ကြီးစဉ်းစားတယ်။ရန်ကုန်ကြတော့လေတတိယတိုင်းဒါကိုပဲပြန်တွေးမိတာပဲ။ဒါပေမဲ့အဖြေမရဘူး။ကျွန်တော်သူ့ကိုချစ်တော့ချစ်ပါတယ်ထင်တာပါပဲဗျာကျွန်တော်လဲသူ့စကားကိုကြားတော့အခါဟင်းလို့ဗဇက်ကအလိုလိုအတန်ထွက်သွားတယ်သူ့မျက်နှာကိုလဲတေးသေးချာချာကြည့်မိတယ်ပလတ်စတစ်နဲ့လှုပ်ထားသလိုသူ့မျက်နှာဟာအတိတ်ပဲမရှိဖြစ်နေလေတယ်ကျွန်တော်ခေါင်းထဲတွင်လဲအိပ်ပြက်၍မူးနောက်နောက်ဖြစ်နေတဲ့ဝေဒနာဟာလက်တစ်ပြက်အတွင်ပျောက်သွားတယ်အတန်ကြာကြည့်နေမိတော့လဲဘာမှပြန်မပြောနိုင်ချေဘာမှလဲဗဇက်ကမထွက်မိတော့ချေအတော်ကြာကြာဤအတိုင်းနေမိကြတယ်ပြီးတော့မှအစအနများကိုအပြေးအလွှားရှာ၍စုပေါင်းပြီးမေကွန်းတစ်ခုပြုတ်လောက်ကသူ့ကိုမေးလိုက်ရတယ်ညကသူ့ခြုံတဲ့ပဝါဟာခမောဝယ်ပေးခဲ့တဲ့ပဝါလားဟင်းအင်းအဲ့ဒီပဝါလောက်တော့မလှပါဘူးခမောသူ့နဲ့တွားတွေ့သေးလားဟင်းအင်းကျွန်တော်လဲမေးစရာကုံသွားပြီဖြစ်၍စိုက်၍မမေးတော့ပြီအိတ်ကြပါစို့ဗျာမိုးတောင်စင်စင်လင်းပြီမနှက်ပြန်ညကြတော့မာလာဆောင်မှာကတဲ့အခါတွားကြည့်ကြသေးတာပေါ့လို့ပြောပြီးကျွန်တော်လဲအိတ်ရထဲဝင်၍ဆောင်းကိုခေါင်းမိခြုံလိုက်ပါတယ်ကိုစိုးအောင်တယောက်ထဲကလထိုင်မော်တွင်မလှုပ်မရှက်ကြံခဲ့ပါတော့တယ်ထွန်းထွန်းစေးသိပ်ပန်1962ခုဇူလိုင်လတော့ငွေတာယီမဂဇင်းမှဆရာထွန်းထွန်းစေးသိပ်ပန်ရေးသားတဲ့မန္တလေးအမကြီးဆိုတဲ့ဝတ္ထုတိုလေးဒီနေရာမှာပဲပြီးဆုံးပါပြီ။